အဲ့ဒီစတိုရီကိုအပိနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှပရိသတ်တွေနားဆင်မယ်ဇလန်လေးကတော့စာရေးသူမင်းဖုန်းတင်နေသူရှင်းသားထားတဲ့တိမ်မတူးနေမတူးအပိတူးဆိုတဲ့ဇာလန်ကိုနားဆင်มาပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဇလန်လေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးတော့မှာပဲဖြစ်ပါရယ်ဗျာဇလန်လေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားပေါ်ရာဇာလန်လေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအသစ်တင်တိုင်းမှာတရှိရဖို့အတွက်လည်း ဟိနခောင်းတို့ဒီခေါင်းလောင်းလေးကိုလည်းနှိမ့်ချပြပါဦးဗျာ။ဟောင်းနှွင့်အိုမင်းနေတဲ့ဇေယျပြည့်ကြီးကညအချိန်မှာတော့ကြောင်မက်ဖွဲအစင်းတစ်ထန်းနဲ့ရက်ဒီနေမယ်ဆိုတာသိကြပါရဲ့။အိုမင်းဟောင်းနှွင့်ခြင်းအချီးကျန်ခြင်းအရိပ်ခွေရံမိုးိမ်မယဲပြည့်ခြင်းတို့ကဇေယျအိုကြီးရဲ့ဝိဓိတာလက္ခဏာတွေပါ။နေ့ခါမှာဆိုတာပဲညခါမှာတော့တိတ်ဆိတ်ခြင်းကြောင်မက်ဖွဲအစင်းတို့နဲ့ငြိမ်သက်နေတဲ့ဇေယျအိုကြီးကဘယ်အချိန်မေးကြည့်ကြည့်တင်ငိုင်းဆောင်ပိတ်တော်အိုကြီးနဲ့တရန်တူပြီး ရွာရဲ့အနောက်ဘက်အဆုံပြားမှာရှိပြီးတော့အ னீ ပဝင်းကျင်ကတက်ရှိလူသားမဆိုထားနဲ့ကျွန်းတော်တတိယဆောင်ရောင်မားစွာပြီးဒီနေရာကိုမလာရဲပါဘူးဂူပြက်ဂူဆွေးနဲ့မှတ်တိုင်ပြန်မြေပုံဟောင်းတွေကဇေယျကြီးကိုဝန်းရံထားစည်းပုံကလည်းဒရောင်စာအဖိုးရဲ့တိရံစဲစဲဝေဒနာကိုခရုနာနဲ့ဝိုင်းဝန်းကြည့်ရှုနေကြတဲ့ဒမ်မင်းနေပြန်ကြအပီဒီအောက်လေးတွေနဲ့ဒလန်တူလို့နေခဲ့ပါရင်တင်းချိုင်းမြေတဲမှာတော့တေကိုင်းကျိုးဘဲတွေ အုတ်ဂုပြည့်ကြီးကထွက်လာတဲ့အုတ်ကျိုးအုပ်ပဲအင်္ဂရီစားတွေကနေရာနဲ့ပြောင်းကျင်းနေပြီးအမိုးပေါ်မှာရှိတဲ့တေကန်းအချိုးတွေကလည်းဇရက်ခေါင်မိုးပေါ်မှာတစုံတစားတင်းနေပိုင်ခေါင်စုံလေမှာရှိတဲ့တုတ်တချဲကဗလာကျင်းနေပြီးတဏီရောက်တော့အလင်းအောင်စုစုကတိမ်မဲ့စွာကြာရောက်နေပိုင်အဲဒီဇရက်ပြက်ထဲကိုတော့သူရောက်နေခဲ့တာကြာခဲ့ပြီးမင်းညားကရောက်ခဲ့ပြီးတော့ဒီဒီနေ့လေတိုင်မီနာရီပေါင်း20လောက်ရှိနေပါပြီ အချိန်ကာလအပြင်တွဲကြည့်မယ်ဆိုတော့ခဏလေးလိုထင်ရပေမဲ့သူ့အဖို့ကတော့ကဘာအောင်များစွာကြားလိမ့်မယ်လို့ထင်ရပါတယ်။သူ့ရဲ့ဘိုက်တင်းမှာအသက်စည်းဝါဆက်လက်ရည်ရည်ရံဆိုတဲ့ငပြိုးချင်းသုံးလုံးသာဘိုက်တင်းမှာရှိနေပြီးဒီငပြိုးဒီသုံးလုံးကိုတော့တော့ကြောင့်တကောင်ဒါမှမဟုတ်မျက်တွေခြီးပြီးတဲလာချင်းသာဖြစ်နိုင်ပါလိမ့်မယ်။ဇေယရဲ့ခြင်းချင်းပြင်းတွေကဖုံလေးလေးထူးထက်နေပြီးပေါ့တဲ့နေရောင်ကပေါ့မစင်မချင်းတနေရင်တော့မြကြီးလက်ကပ်မလွယ်ကျုံချမှာတေးကြပါလိမ့်။ သူကဇေယျကျင်းပြင်းဖုန်ထူထူတွေမှာရှင်းရှင်းမရှိဘဲထိုင်ချနေပိုင်သူ့ရဲ့အသွင်အပြင်ကိုကြည့်ရင်တော့စိတ်တဲ့ကြီးအောင်ညှိုးနွမ်းကြသင်းနေတဲ့လူတစ်ယောက်ရဲ့အသွင်အတဲ့တံမှန်သိသာပါတယ်ဇေယျတိုင်ကိုမီပြီးမလှုပ်မရှားထိုင်နေတဲ့ပုံကရုတ်တရက်ကြီးလိုက်မယ်ဆိုတော့အုံနောက်သွေးကြောပြတ်ပြီးတည်ဆုံနေတဲ့လူတစ်ယောက်နဲ့တူမှာပါဒါပေမဲ့ခနာကိုကဇေယျကျင်းပြင်းမှာထိုင်နေပေမဲ့အာယုံကတော့ရွက်ကြီတရွက်လိုညွှင့်ညာလွှင့်နေပါတယ် အချိန်ကညနေစောင်းလာပြီးသူ့အတွက်တည်ခြင်းတရားကိုရင်ဆိုင်ဖို့အတွက်ရတကန်းသာလှူတော့ပါလေ။နောက်ထပ်အားရအနှဲငယ်ဆိုတော့ဘဝတဲ့တခုကိုရောက်ရှိတော့မှတည်ကြပါလေ။ဒီအတွက်လည်းဝမ်းမြောက်ခြင်းမဖြစ်သလိုကြည်ခွေးခြင်းလည်းမဖြစ်ပါဘူး။သူ့ရဲ့ဘဝမှာဝေကျွေးကံရရဲ့စီမံတန်ခတ်မှုလိုပဲနှလုံးသွင်းနေမိပါရင်သူ့ဘဝနေကုန်အဆုံးသက်ဖို့ဖြစ်ပေါ်လာသီးမှာလုပ်ငန်းတဲ့အားရပောင်၂၀ကျော်ဒါမှမဟုတ်ကစားဝိုင်းတိမိကာကာဟုဆိုရင်တော့ပို့ပြီးတော့တည်ကြမှာပါ ကစ um, ားဝိုင်းလိုပြောလိုက်တာနဲ့ရှင်နေကတဆစ်ဆစ်နာကျင်လာပြီးတကယ်တော့ကစားပွဲကသူ့ရဲ့ဘဝဆက်လက်အသက်ရှင်ဖို့ဒါမှမဟုတ်တည်ဆုံးဖို့အတွက်ခရီးတခုသာဖြစ်ခဲ့တဲ့စုံမြရဲ့ချခဲ့တဲ့ကစားပွဲတစ်ခုပဲဖြစ်ပါ යි ။သူထားခဲ့ရတဲ့တရှိလူသားနှစ်ယောက်ကအမေနဲ့ညီမလေးဖြစ်ပြီးအမေကမျက်မမြင်မိခင်အိုမုတ်ဆူးမညီမလေးကတော့ရွှော့ရဲ့ဈေးမဈေးရောက်တဲ့ဈေးတည်းလေးတစ်ယောက်သူတို့မိသားစုမှာတော့လက်လီတိုးရီသာရှိပြီး နွားတချင်းလဲရှိပါ යි အခုတော့သူ့ရဲ့မိုင်မဲမှုတွေကြောင့်နွားတချင်းကကစားဝိုင်းမှာပါသွားခဲ့ပြီးအရှုံးနဲ့ရင်ဆိုင်ခဲ့ရပါပြီဒီအတွက်တော့ကုကုကိုတည့်ဒီဘုသာကောင်းပြီးသူသာယူသာသူတစ်ယောက်ပညာမဲ့ခြေတော်သားတစ်ယောက်မဟုတ်မခံကျင်စိတ်ရှိသူတစ်ယောက်ဒါပေမဲ့ဖဲဝိုင်းမြင်ရင်တားမရစီမရအောင်ထမီမေ့ဟိမေ့ဖဲချက်ဒီပေါ်မှာတွေ့တာစိကသူ့ရဲ့အသက်ကိုချွေတော့မှာပါနွားတချင်းလုံးဖဲဝိုင်းမှာဆုံးရှုံးအောင်ကစားခဲ့တဲ့ သူရဲ့အဖြစ်ကတော့အမေနဲ့ညီမလေးသိရင်သူဆက်ပြီးမတွေးရတော့ပါဘူးဖဲပိုင်းကလည်းကောင်ဖဲချက်တွေကလည်းကောင်သူ့ရဲ့ခနာကွန်မာရှိတဲ့အခုတို့ပိုးတွေနဲ့ပူပေါင်းလို့သူ့ရဲ့အတက်ကိုခြွေတော့မှာပါကပုံစားတွေကနဖားကျိုးကြီးတဲ့ကျိုးဝေကိုထုတ်ပြီးအဲ့ဒီကျိုးဝေကဖဲပိုင်းမှာသူရှုံနေခဲ့တဲ့ဒိုင်းရဲ့လက်ကိုအက်ခရရတဲ့နှွားနှက်ကောင်ကိုချီနောက်တဲ့နဖားကျိုးတွေပါအခုတော့ဒီကျိုးတွေကပဲလှက်လာပါပါကြီးတန်ခဲတော့မှာပါ နောက်ထပ်မိနစ်အနည်းငယ်ဆွင်တော့လူဘွားကနေစွန့်လို့ရပြီဘွားအစ်တစ်ခုကိုရောက်ရမှာကတော့လုံ့ဝတ်ကိုတည်ကြနေခဲ့ပါ ಬಿ 9000လောက်ရှိလ ia တဲ့ငွားနဘာကျိုးဖြူဖြူလေးကသူ့ရဲ့လက်ချောင်းတွေရဲ့ကြားမှာအစိပင်းထန်တဲ့မွေးတခံလို့ပါလာပြီရှင်တော့ကျိုးဖြူဖြူလေးကသူ့ကိုတမလွန်လောကစီကိုအခုပဲပို့ဆောင်ပြီတော့မဲ့အမြန်ရင်တစည်းပါဇေယျထုတ်တန်းကိုမော့ကြည့်လိုက်ပြီညနေခင်းချိုချိုအောက်မှာတော့ပြပြင်းစွာမြင်နေရတဲ့ထုတ်တန်းက လက်ခုပ်တဖောင်မကမြည်မပါပါနဲ့ဒီနောက်မှာတော့ဇေယျတိုင်ကနေတွေ့ဖက်တလို့ထိုးရောက်ဘော်ကိုတက်လိုက်ပါတယ်ရုပ်ရည်ပဲဇေယျပင်ကအကြီးကဲကတာအားနဲ့အော်တန်ထွက်လာခဲ့ပါတယ်ဇေယျတောင်းတနေရကအိမ်ောင်တကောင်ကလည်းဆုတ်ထိုးပြီးမျက်လုံးစိနဲ့အီယာမအတောက်တဲ့ကြီးကလည်းသူ့ကိုနားမလည်တဲ့ပုံစံနဲ့စိုက်ကြည့်နေပါတယ်ဒီနောက်မှာတော့ကျိုးပြူကိုထုတ်တန်းမှာခိုင်ခိုင်ချီလိုက်ပြီးလက်ရင်းကိုဆုပ်ဖို့တည်းခွင်းရှော့ကိုလည်းမနဲ့တဲကလှုပ်ီးသားပါ ထုတမ်းမှကြိုးခိုင်ပြီဆိုတော့ဒေဘင်းကိုဆွပြီးခုံချလိုက်ရုံပဲရှိပါတယ်ဝိရှော့ကိုတော့လွဲကူစွာအစဉ်ပြေမပြေတိကျဆစ်ဆေးပြီးဒေဘင်းစီတို့သူ့ရဲ့လက်တွေကတိတိကြကြမီမီရရရောက်ရှိသွားတဲ့အချိန်မှာတော့တစုံတစ်ယောက်ရဲ့ညှဉ်ညူတံလားစုတ်တဲ့တံလားမကွဲတဲ့အတန်တတန်ကနားလေးကိုပြီပြီတဒါတိုးဝင်လာပါတယ်ဒါကြောင့်ကြိုးဝင်နေကိုမဆွသေးပဲအတန်လာတဲ့ဇရဲတောင်းရဲ့အမောင်းဆုံးနေရာစီကိုသူ့ရဲ့မျက်လုံးတွေကကြောက်ရှိသွားပါတယ် အတန်လာယာဘက်ကိုအာယုံလွဲ့နေတဲ့အချိန်မှာပဲထူးဆန်းအော်ဝဲရာကောင်းတဲ့ဒါမှမဟုတ်ထိတ်လန့်စရာကောင်းတဲ့ဖြစ်ရက်တစ်ခုကဖြစ်သွားခဲ့ပါတယ်။ဟေးလူမိုက်။ကျေလောင်ဆူရှာတဲ့လူတစ်ယောက်ရဲ့အော်တန်ဖြစ်ပြီးဒီအော်တန်ကြောင့်ပဲလက်ထင်မကင်ထားတဲ့နဖားကျိုးကိုလွှချမိပါတယ်။အတန်လာယာကိုငုံကြည့်လိုက်တော့လူတစ်ယောက်ကစောင်ညိုကြီးကိုခြုံထားပြီးထုတ်တန်းမော်ကမစင်းသေးပဲငုံကြည့်နေမိရော။ဒီတော့မှပဲဇေယျတောက်အမောင်လေးကလူက ထုတ်တန်းအောင်ကိုယောက်လာပြီးတင်းတင်းရှာရှာမြင်လိုင်းရောက်ပြီးတော့မှတ်မိသွားခဲ့ပါ යි ဒီနောက်မှတော့ဥကောက်လီဂျီမန်တည်သွားပြီးမျက်နှာချင်းဆိုင်ပြီးတော့လုပ်နေတဲ့နှင်းနေကယောက်ကိုထူးဆန်းစွာရောက်ရှိလာတဲ့အယူးလိုလိုလူကြီးတစ်ယောက်သဘင်ရှိရှိမိုးစိတ်မွေအရှိတွေနဲ့ညှင်းတို့တို့လူကြီးတစ်ယောက်ပါသူတွေကငဘော်အယူးလိုအတမှတ်ထားတဲ့ကြံမပြည့်တဲ့လူကြီးတစ်ယောက်ကသူ့ကိုလူမိုက်လို့ခေါ်နေပါပြီလူမိုက်ဟမ် ကိုကိုကိုတီချောင်းကြံစည်တယ်ဟုတ်လားဟုတ်တယ်ဗျာစိတ်ညစ်လို့ကြုတ်တီချင်နေဗျာဟေးစိတ်ညစ်တိုင်းတာတတ်သေးရရင်လူကြီးမှာလူတော်မရှိဘူးกว่าอายุแหงခเมายจုတ်กูตะตะຫນောက်쎼တာပဲ ਊ โกလီย่าจုတ်တီချင်လို့ဗျာမင်းอ่ะအခုထိຫນောင်းຫນ້າမရသေးပါလားกว่าမင်းပါလို့ကိုကိုကိုတီချင်ရတာလေງາດີရေเฮ้ยកောင်မင်းဖေးជောင်းនោះမလားဟုတ်တယ်ဗျာจုတ်กูកောင်းជုံမပြေမယ်တីပြေမယ် ကျုပ်ရိုက်ချင်တဲ့ဘီတော့ကိုမချိုးနိုင်နိုင်ဘူး။ရုံလေးရိုက်လေ။တစ်ခါမှလည်းဖဲရိုက်လို့နိုင်နေမှရှိပါ우ဗျာ။အခုလည်းနွားတရှင်းကောင်ချုံလို့ကျုပ်အိမ်ပြန်ရေဘူးဗျာ။တက်တယ်ရောက်အောင်လေမင်းညားတဲ့ကဒီကိုရောက်နေတာ။ဟမ်?အဲ့ဒီလိုမှန်းသိမတားပါဘူးကွာလူမိုက်ရ။တေးလိုက်ပါလား။မင်းနာမည်ဘလိုခေါ်တော့ကွာ။ကျုပ်နာမည်ပေးသူ။ဟာ။ရီရတယ်ကွာဟမ်။ပြီပြီဆိုဆိုပြောစမ်းပါကွာ။ မင်း name အာပေတူးမလားအာပေတူးတို့ကရိုးပုံရိုးလက်မဟုတ်မှန်ဆိတ်ရှိပုံနဲ့ကိုနဲ့မဆိုင်မဲ့နေရတကာဝင်ဝင်ပြီးတော့အာရှောင်းလို့ကြတနာဖြစ်ပေါင်းနဲ့မြားပြီဒါကြောင့်အာပေတူးလို့ခေါ်တာမို့လားဟဲလူမိုက်တေးလိုက်စမ်းခမားလေဗျယူနေတယ်သာပြောတာကြုံကြောင်းကြော်ခါခါနနာတင်းနေပါလားဗျအာပေတူးမင်းဖဲမရိုက်ဖဲနေလို့မရဘူးလားမရဘူးဗျခဲဝိုင်းမြင်နာနဲ့အသားတွေက ရိုးရင်းချင်းစီတည်းကဖဲဘူးတွေကရွာစီရွာစီတက်လာပြီးတော့အုံနောက်ကိုကြိုက်တာဗျ။မင်းကအုံနောက်နေတယ်ကောင်းမေးကွာဟမ်။ရိုးသားတယ်ထုံတိုင်းနေဆိုတာပဲမင်းမှရှိတာ။ပြီးတော့ကလင်ကင်းချင်းမကြတဲ့ဘူးတစ်ဖက်သားကိုစင်နာတနာနေဟုတ်တယ်မို့လား။ဖဲရိုက်တယ်ဆိုတာမနိုင်လို့ပဲကွာ။ပြိုင်မဲ့တွေကိုတနာကျင်နာစေရှိနေဖဲဝင်ပြီးတော့မရိုက်နေဟာမင်းမှရှိတာကအလကားပစ်လိုက်။အဲ့ဒါကုဒုရရတယ်။အေးမှတ်ထားကွာ။ဖဲရိုက်တယ်ဆိုတာ ကဲငောညံရော်ပါရတယ်။ကောက်ကြည့်ချင်ရင်လည်းကောက်ကြည့်ရမှာပဲ။တတ္တိရှိဖို့တော့လိုရင်တော့မင်းဖဲရိုက်တော့ကိုမစွန့်နိုင်ရင်သူများတက်နှာပြားတအောင်တော့ဟိုးကွာအာဘီတူရ။မင်းနွားတရှင်ဖဲချုံလို့ဟမ်။ဒိုင်းလေသေးကိုအထက်ပြန်ထွက်သွားတော့ဖဲပိုင်းမှာဘာတွေဖြစ်ပြီးကြံခဲ့တယ်ဆိုတာမင်းသိလား။မင်းလည်းပြန်သွားရုံပြည်တနာထဖစ်တာပဲဟတ်ကောင်ရ။ဘာတွေဖြစ်တာလဲဗျ။ဘာဖြစ်ရမှာလဲကွာ။ဒိုင်းကဖဲလိမ်ရိုက်မှုတွေပေါ်ပြီးတော့ ခုတ်ကြထစ်ကြလူတဲ့ပွဲကြီးဖြစ်တာပေါ့ကွာဒိုင်ကအဲ့ဒီရွာကဒိုင်မဟုတ်ဘူးမလားသူနဲ့အဖော်နဲ့ရောက်ပွာလာတယ်လေဘာပြောကောင်းမလဲကွာရွာကန်ကြီးကစော်တာပေါ့ကွာဟင်သုံးယောက်စလုံးဒိုင်ပါဝင်ပွဲချင်းကိုပြီးရောပဲဟိုဥက္ကူကြီးကဘလို့သိရလဲအဲ့ဒီဝိုင်းနာမှာငားရှိတယ်လေငားလာတော့မင်းကထွက်သွားပြီငွားနှကောင်ကိုဖေးတိုင်ကိုအက်ပြီးရောထွက်သွားပြီလေဒါဆိုဘာရည်ဆက်ပြေလဲဗျဩမင်းကလေ ခဲလင်ရိုက်ပြီးသုံးတော့ရှိကစော့ကစားထားတာတွေလေပြန်ပြီးတော့ရောဘော့ကွာဟမ်ထတားဆိုကျွန်တော်နွားနကောင်ရောမင်းအိမ်ကိုသွားပို့လိုက်ပြီဟေ့အောင်လူမိုက်မင်းသေးကျင်စိတ်ရှိသေးလားထိတ်ကောင်မင်းဘာရင်းကောင်းနေတာလေကွာဟမ်ဟိုကျွန်တော်ဥက္ကိုလေးကိုကျေးဇူးတင်လို့ပါဗျာငါကဘာလို့ကျေးဇူးမှအတင်းမခံချင်ဘူးဟေ့အောင်အရင်တော့မှတော့ဥက္ကိုလေးလည်းဇရက်ပေါ်ကဆင်းသွားပြီးတော့လေကားတေအောက်ကထင်းပေါက်တွေနဲ့မိဖို့ပါတယ် ဒီနောက်မှာတော့ဇေယျပေါ်ပြန်တက်လာပြီးသူ့ကိုဘာစကားမှမပြောဘဲအထုပ်တုပ်တွေကိုဖြီးလို့ရှေ့ကြွက်နဲ့အားရပါးရစားနေပါ යි ဟေးလူမိုက်ဗိုက်ဆိုင်ရင်စားလေခင်းကတော့မကောင်းဘူးကွာချမင်းဆိုင်ကနေတောင်းလာတာလှမ်းကြည့်လိုက်တော့ခင်းကမွေးနေပြီးရှာကိုနှခက်နဲ့ထီလို့တိန်လိုက်မိပါ යි ဖိုက်တယ်ကလည်းတချို့ချို့မြူလာပြီးဝမ်းပြီးတောက်ဆက်ဖြစ်တဲ့အစာရင်အသေးစားလေးစီကအင်ဂျင်အသေးစားလေးရဲ့မောင်းနေတဲ့မြေဖြစ်မှာပါ ဟိတ်ကောင်လားလီကွာရုပ်တရရဲ့တွေးသွားပြီးရှင်ထဲမှာမကြေမနဲစိ့ကယုံကြွာလာခဲ့ပါလေဥကော်လီကတော့သူ့ကိုခတ်တွေတွေဆိုင်ကြည့်ပြီးနောက်ဆုံးထမင်းလုံးကိုစားပြီးတော့အကြွင်းအကျန်တွေကိုသိမ်းလို့ဇေယ áo ကိုဆင်းသွားခဲ့ပါဟိတ်ကောင်လူမိုက်မင်းကလေဖဲဘော်ကိုတန်ရုံးစင်ကိုမပြတ်နိုင်ဘူးဟမ်တီတာတော်နောက်ဘဝအထိဖဲဆက်ရိုက်မယ်ကောင်ကခဲငါမင်းကိုအကူကြီးမယ်ဂရိတ်တီဖို့တော့လိုတယ်နော် မင်းအပေတေလူရိုးလူဖြောင်းမို့ငါကအကူကြီးမှာဥကိုလီကသူ့ကိုဘလူကူကြီးမှာလေဗျမင်းဒီလောက်တောင်ဝါသနာပီစားမစွန့်နိုင်ဘူးဆိုရင်ဖင်းမော်ဝင်ွာ။ဘာလဲဗျဖင်းမော်ဆိုတာ။အေးအဲ့ရကြောင့်မင်းကိုတုံးနေလို့ပြောတာ။မိုးဆိုတာတကောသိတိ့့ကြီးကွာ။ဒူစင်ဇေကလည်းတကောသိတိ့့ရနေတာ။ဟာဂျုတ်မတည်ဘူးဗျာ။အခုသိပြီမို့လား။ဒီမှာမင်းဖင်းမော်ဝင်ကွာ။ဒူမိုက်အပေတူရဲ့ ဖေးမော်အောင်မီဆိုရင်စားပြီတော့ပဲအေးဒါပေမဲ့ကလေးတော်တီးရမယ်အဲ့ဒီစီရင်ကတတိရှိဖို့တော့လိုသေးကွာညံလွားပြီးတော့လေတုံးနေရမယ်ဖေးမော်ဆိုတာလေဒူတဲတောင်းမှာတစ်ယောက်ကအောင်သေးတယ်ကွာကျုပ်ကပေပေမဲမဲနဲ့မိခင်နဲ့ညီမကိုရှာပေးကျွေးရပါဗျလေယာလို့ဆိုတာပေမန်းနေဗျပေမန်းတယ်တော့အကျိုးလည်းမရှိအမြက်လည်းနေတယ်လေဗျအေးဒါဆိုရင်ကလေးတော်တီးရမယ်နော်ငွေဘလောက်ရရင်ဖေးရိုက်ချင်းကိုရက်မယ်ဆက်ရိုက်လေ မင်းဖိမော်ကဘာမှမဆမ်းဘူးအာဏိတည်မရှိဘူးကွာနိုင်တုံးကရတဲ့ပက်ဆက်နေတော့ပြန်ပြီးတော့ပေါသွားနိုင်တယ်မင်းဖိမော်ဝင်ငါหนีပေးမယ်ကွာညာကတဖြည်းဖြည်းနဲ့လာပြီးဇရက်အပြင်ဘက်မှာပေါနေကြတဲ့တစ်ပင်ကြီးတွေကကဲဆောင်နေတဲ့တစီတွေလိုတန်းစီရရဲ့နေဇရက်ထင်းမှရှိတဲ့သူတို့ကိုစောင့်ကြည့်နေတယ်လို့ထင်ရပါ යි ကဲအစီအစဉ်ကိုပြောမယ်နားထောင်အရင်ဆုံးဖိမော်စီရင်မှု အမြန်အချောင်းလန်ကြီးပြီးတော့တစ်ပင်ကြီးတွေထုထက်တဲ့တင်ကြိုင်းကိုဖြည့်ရမယ်ကွာပြီးရင်အဲ့ဒီတင်ကြိုင်းကဖေးသမားတွေထိပြီးတော့အမြုပ်နဲ့များတဲ့တင်ကြိုင်းဆိုရင်ပို့ပြီးတော့ကောင်းတယ်အဲ့ဒီလိုတင်ကြိုင်းဘယ်မှာရှိလဲရှာကွာဟာအဲ့ဒီတင်ကြိုင်းကတော့ကျုတ်တူရွာရဲ့အနောက်ဘက်ကတင်ကြိုင်းပဲဖြစ်လိမ့်မယ်ဗျမင်းကဖေးဝိုင်းမှာနေတဲ့ဒိုင်လုံးတဲ့လူနဲ့သူ့ရဲ့လူ၂ယောက်လေအဲ့ဒီရွာနောက်ဘက်မှာပဲမြုပ်လိမ့်မယ်ဥကော်လီဟိုပြီးတော့ရင်းနေတဲ့ကောင်ပိုတံမြက်နေ့ကလေ တင်းအောင်ဆိုတဲ့ကောင်ကလည်းဖေးသမားဗျ။အေးလွန်ခဲ့တဲ့9နှစ်လောက်ကတန်နေဆိုတဲ့ကောင်ကလည်းဖေးချိုးပဲ။အေးဒါဆိုရပြီကွာ။ကဲအစည်းအဝေးကိုနောက်နေ့မှဆက်ပြောမယ်။မင်းယူလာဖို့ကတော့ဖေးတို့အတိတ်တစ်ထုပ်ရင်ညဘက်တင်းကြီးမှထုံးမို့ဖျောက်နိုင်ရင်မိကျရင်အမှတ်သားဖို့အတွက်ဗလာစာအုပ်နဲ့ခဲနဲ့အေးဒါပဲကွာ။မမီမီလေးယူလာရမယ်။ဟုတ်ကျွန်တော်ယူလာပါမယ်ဗျာ။ဖေးမောင်အောင်မို့ပဲကျွန်တော်ကိုကုညီပေးပါဥက္ကဋ္ဌကြီးရေ။ ကျေးဇူးလည်းမမိပါဘူးဗျာစိတ်ချငါမင်းကိုကူညီမယ်မင်းမကတက်တិចရှိဖို့ရဲ့ချိန်မှာပန်းနေဖို့ရဲ့ပဲလို့လဲစီရင်ချိန်မှာမင်းကြောက်ရင်မဟုတ်မြင်ရင်တော့အသက်သေးလိမ့်မယ်နော်အဲ့ဒါမင်းစုံစမ်းရလိမ့်မယ်ကြားလာတိမထူးနေမထူးအာပေတူးပေါကွာဟုတ်ပြီလားဟိုကျွန်တော်လေအစီရင်လင်အနေချင်းလောက်ပြောပြပါလားအေးအဲ့ဒီဖဲသမားအာသူပေါတွေများများမြုပ်တဲ့တင်းကြီးမှာမင်းကဖဲရရရမယ် အဲ့ဒီတင်းတိုင်းမှာမင်းကလောလောလတ်လက်နေသားရက်ဖဲသမားလူလိင်၃ယောက်ရေ၊မွေကြိုက်တည်တဲ့ဖဲသမား၊ရင်းနေတည်တဲ့ဖဲသမား၊အေးကားဘော်ကအယျံမူဝီပြုတ်ကြတဲ့ဖဲသမား၊အဲ့ဒီကောင်လေး ਨੇ မင်းဖဲရိုက်ရမယ်ကွာ။ဟာဦးကိုလီကလည်းအဲ့ဒီကောင်လေးကလူသေးတွေလေးဗျာ။လူပြိမာမာမရှိတော့တာဗျ။ကျုပ်ကဘယ်လိုလုပ်ရိုက်မှာလဲ။မင်းကလည်းအဲ့ဒါကြောင့်ခက်တာဘောက။ဖဲသမားတည်တော့တဆေဖြစ်တယ်လေ။တော့ဘကဦးစီးနေတာကိုကွာ။ အဲ့ဒီမကြွမလို့အစိမ့်သေးတဲ့တရေရွရွသေးတဲ့ဖဲသမားတစီအပေတီဖဲသမားတွေနဲ့မေးရရမယ်ကွာ။အာကြောက်စရာကြီးဗျာ။ဟိုဖဲသမားတရေတွေနဲ့ညဘက်တင်းကြီးင်းမှာတယောက်တည်းဖဲရရမယ်ဆိုတော့မလီကြောက်တယ်ဗျ။အေးအာဆိုတော့မင်းအောင်မြင်မှာမဟုတ်ဘူး။တေကိင်းတော့နှီးနေတယ်လူမိုက်။ကဲနောက်ရကြရင်ဖဲမဝဲဖို့ပြင်စင်သာ။မနေ့ပြန်အသေးစိတ်ထပ်ပြီးတော့ပြောပြမယ်ကွာ။ခေကောင်လူမိုက်။ တတိယတော်ရှိပါစေနော်။ဦးကောလီဆိုတဲ့အယူပေတေကြီးကတော့ထူးဆန်းတဲ့လူကြီးတစ်ယောက်ဖြစ်ပြီးရွာစဉ်ရွာတန်းတွေကိုခြေသလုံးအိမ်တိုင်းလက်လက်တော်လာနေတာမကပဲအဆက်ဆက်မရှိတောင်စဉ်ရင်မြာစကားတွေရှောက်ပြောနေတတ်တဲ့အယူကြီးပါ။လွန်ခဲ့တဲ့ညကထူးထူးဆန်းဆန်းစကားတွေကိုအတီတကြလူကောင်ပကတိလိုပြောဆိုသွားခဲ့ပါလေ။ပြီးတော့တညလုံးမိတ်စိတ်ပီးတွေကိုတကြောက်ကြောက်စိတ်နေပြီးဖျားဆာတွေဂါးလာတွေကိုလည်းဂူပြက်ဂူဟောင်းဒီပေါ်မှာ ရှုဖတဲ့တဲ့ဆယ်နေခဲ့ပါလေအခုတော့အဘေဒူကတူထူးစန်းကြီးရဲ့ညွှန်ကြားမှုနဲ့ရွာတုံးရွာရဲ့အေယာမသုတ်တန်ကြီးကိုညာဦးတွေကရောက်ရှိနေခဲ့ပါလေဒီဖဲပိုင်းမှာတော့ဖဲသမားတွေသာမကဘဲတခြားဥပိ္ပစီတာကန်နဲ့တည်ဆုံသွားကြတဲ့ပုံကိုယ်တွေရဲ့ကျွံ့ညံ့ရတဲ့ရှုပ်ကြက်တွေကိုလည်းမြုပ်နှံလေးရှိပါ යි ညာကတော့လေအေးတွေနဲ့တဒုံဒုံတိုက်ခတ်နေပြီးမှုန်ဝါဝလိုင်အောင်ကြေးအောင်တို့နဲ့မှုန်ကြီးလို့နေပါလေ တင်ချင်းကြီးကတော့မကြခင်ဖြစ်ပေါ်တော့မဲ့အခြေခင်တစ်ခုကိုတစ်ရှိနေသလိုပဲလျှောဝဲချက်တွေကိုဝါမျိုးထားသလိုရှင်ကုန်နှုတ်ပိတ်နေနေပါတယ်။တပင်ကြီးတွေကသူ့ရဲ့လက်ကိုင်းနံညိုညိုမဲမဲကြီးတွေကိုကံ့ညော့ရင်းနဲ့ကင်းဆောင်ခြေပေါ်ကြီးတွေလိုညီမ့်သက်နေကြပါတယ်။အဘေတူကတော့စိတ်ကိုတင်းငြိစွာထားလိုက်ပြီးတွယ်အိတ်ထဲမှာထည့်ယူလာတဲ့ပစ္စည်းအလုံးကိုတော့ဆေးရဲ့ကျဲမြင့်မုံတွန်ချလိုက်ပါတယ်။ကြောက်ဖျောင်းနိုင်စေတိုင်း ချမီကြီးလိုခေါ်တဲ့တိတားမီကြီးတလုံးဗလာစားတော့ခေါင်းငိမ့်တလဲနဲ့အတိဆက်ဆက်ဖဲတို့တထုတ်ပါ။မောင်မဲင်းတည်းမှာပဲမိကြီးကိုယူပြီးချစ်လိုက်ပြီးတော့မိကြောက်သွားမိမယ်မိကြီးဆန်ကခါလဲကကျူပြီးကျဲမြင့်ကိုတောက်ခနဲ့ကြပြီးတော့မိငိန်သွားပါလေ။ရုပ်ရည်ကပဲဖြတ်ကနေလင်းလိုက်တဲ့အလင်းကြောင့်မြင်လိုက်ရတဲ့အရာဝတ္ထုတစ်ခုကြောင့်ရှင်တစ်ခုလုံးကလန့်ပြန့်သွားမိပါ යි ။သူရဲ့ရှိတဲ့တဲ့လဝဲဘက်တောင်းမှတော့ အီယာမမျိုးလုံးကြီးနှလုံးကလက်ဘက်ကြီးတောက်ပကံအကျမ်းပကံလုံးလောက်ရှိပါ යි ဇေယျတစ္ဆောင်လုံးကမိဒီလင်းသ hey, ွားတာနဲ့အဘိတူလဲဇေယျအောင်ကိုဆင်းသွားလို့အမောင်တို့တွေကိုကျေလောင်ဆူရှာတဲ့အတဲ့နဲ့အခုလိုပဲဖိတ်ခေါ်လိုက်ပါဟေးဒီတုတ်တန်နဲ့မှမိဒီနေထိုင်ကြတဲ့မကြုံမလို့အစိမ့်တရေတစ္စီဖဲသမားတငယ်ကြီးမိစွေအပေါင်းတို့ဟာနေတို့ဖျက်ရကြအောင်ထားကြလေပျော်ပျော်ပါးပါးကစားရအောင်မင်းတို့လေတရေတစ္စီဘွားမှာ ဖေးရည်စရာအဖို့မရှိတော့ပြေးနေမှာပေါ့ဒါကြလာကြငါနဲ့အတူတူဖဲခစားကြမယ်ငါတိုင်းကြိုက်မင်းတော်အပီတူရဲ့ကျေလောင်တဲ့အတန်းကြီးကဇေယျပတ်ဝန်းကျင်မှာစူးရှစွာပြင်းပြနေတော့တဲ့ဖြိုင်းနဲ့ထူးခြားမှုတွေကရုတ်တရက်ထပော်လာခဲ့ပါရင်အေယာမအသိပင်နေပေါ်ကဆင်းလာတဲ့ခြေတံတွေနဲ့စုံမုတ်တွေကိုတဝီဖြက်ချော်လာတဲ့အတန်းနေနဲ့ဂူဒီပေါ်ညီပုံနေပုံကိုဖြက်ချော်နှင်းပြီးပြေးထွက်လာတဲ့အတန်းကိုကြားရပါရင်ညာတန်ပြေးတဲ့အတန်းတို့လို လက်ကုတ်လက်ဝါးတီးလိုက်တဲ့အသံလိုမျိုးမျိုးစုံအသံတွေကကြောက်ခမန်းလေးလေးထွက်ပေါ်လာပါရင်အဘေတူလည်းကြက်သိန်းတွေတပြျံပြံထားတော့ထိုင်ရမလို့ထားရမလို့ဖြစ်သွားပြီးရေစိ့ကိုမွှေးလိုက်ရပါတယ်သူရဲ့မျက်နှာကတော့တုန်တံမြေပြင်းရဲ့အောက်ကဒူဒီတွေထက်ပဲအတက်တက်ကိမဲတယ်လို့ဖြစ်သွားခဲ့ပါ යි ဇ िय က်ပေါ်တက်လာတဲ့လူလုံလုံအရှိ့လုံလုံအရာဝတ္ထုတွေကြောင်းအန်အုံးတုံလုံးမှုတွေနဲ့ဓူးတွေကလည်းမြုပ်ခွေကြာတာမတက်ခံသာရပါတယ် တချိန်မှာတော့ကင်နာတဲ့အသေးကြូចဖေးတို့ကချွေးရင်ထဲရှော့ကြည့်သွားပြီးတို့ကြမလို့ဖြစ်သွားပါရင်ဒီကောင်မှာတော့သူ့ကိုထိုးတိုက်သွားတဲ့ခံသာမှုကလည်းရှိပြီးအတိညာကခနာကုန်းနဲ့လုထက်သွားတော့အောင်ပဲဗလာဟင်းလင်းဖြစ်သွားပြန်ပါရင်အာပေတူကတော့ဖျောင်းနိုင်မှုတွေနဲ့လင်းထိန်နေတဲ့ဇေယျကျမ်းမြဝမှာတင်ပြခွေထိုင်လို့တချွွမ်းချွွမ်းနဲ့ဘဲကလဘန်ထိုးပါတယ်ဒီချိန်မှာတော့အာပေတူရဲ့စိတ်ထဲမှာဇေယျပေါ်မှာသူတယောက်တည်းရှိနေတယ်လို့မခံစားရပဲ လူအုပ်စုကြီးရဲ့အလံမှာရောက်နေတယ်လို့ခံစားလိုက်ရပါ යි ဒီချိန်မှာတော့ဖျောင်းတဲ့တိုင်းကရုတ်တရက်ညှင်းသွားပြီးတစုံတစ်ယောက်ကမှုတ်လိုက်တယ်လို့ညှင်းသွားတာပါဒါနဲ့သူလည်းဖျောင်းတိုင်းကိုမိကူဖို့အတွက်ဆေးကူလိုက်တဲ့အချိန်မှာပဲရုတ်တရက်မီးပြန့်ပြီးတော့တောက်လာပါ යි ဒီလိုမှမယ်ဇေယျပေါ်ကတော့လူအုပ်ကြီးကတဖြည်းဖြည်းတက်လာတယ်လို့ကျဲမြင့်ကြီးကတိတ်ငြေနေတိတ်ငြေနေဖြစ်သွားပြီးတရှိတ်ရှိတ်နဲ့ခြေတံတွေလည်းရှုပ်ထွေးသွားပြန်ပါ යි အားပေတူလည်း သူရဲ့အိမ်အပဝင်ဖဲဝွေကျင်ကိစ္စတွေကိုစတင်ပြီးတော့ဖဲမဝွေကျင်လေးကအကြံသမားဖြစ်တာနဲ့အညီခင်္သာချက်ကိုတော့တုံညီတဲမှာဖွဲ့ပြီးတော့ထားခဲ့ပါတယ်ဖဲဝွေနေတဲ့အချိန်မှာပဲကြီးဆွဆွအနံ့ဆိုးတွေအယဲ့နဲ့လိုလိုချွေးနဲ့လိုလိုအနံ့ပေါင်းစုံကအပေတူးရဲ့ပပလက်လင်းမှလွှမ်းကြုံလာပြီးတကိုယ်လုံးကအနံ့ဆိုးတွေရဲ့အောက်မှာနိမ့်မြုပ်သွားသလိုခံစားလိုက်ရပါ යි ကဲဘူးကြီးနော်ဘူးကြီးမင်းတို့ကြိုက်သလောက်ထုတ်ကြ ဖဲတွေစောင့်မိမယ်လက်တွေဖဲကြငါးချက်ပြေးမှခိုင်ကြနော်ဖဲကိုစောင့်မိပြီးကြံဖဲတွေကိုတော့ဝိုင်းရဲလဲမှာချပြီးသူဖဲကိုကြိတ်လိုက်ပါကလာနှချက်ပါတော့လေဘူးစင်မဖြစ်ပဲနှစ်ဖဲသုံးဖဲတစ်ဖဲဖဲသေးပါဒါကြောင့်လုံကြီးကြထဲမှာဖွတ်ထားတဲ့ငါးဖဲတွေကတစ်ချက်ကိုယူပြီး၄လိုက်ပါတယ်ဘူးစင်ဖြစ်သွားပါရင်ကဲကဲကဲမင်းတို့လက်တွေဖဲကြကိုဝင်းကိုတော့နိုင်နေဟော်ဒီမာကြီးဘူးကြီးနော် ကလောင်နကောင်ကလောင်နကားကွာဟားဟားပုံထားတဲ့ဖဲချက်တွေကိုလှိမ့်မြန်စွာသိမ်းပြီးပုဆဏ်တွေကိုယူသလိုပုံစံမျိုးလုပ်လို့ဖဲကိုပြန်ပြီးရောဖြတ်လိုက်ပါရင်ဖဲချက်တွေထက်ဝေပြီးပြပြင်းစွာတ িয়োগ ဆောင်နေပါရင်ဖဲတွေဝင်ရင်အိန္ဒိယရရဝင်တော့မကြောက်နဲ့မင်းကိုဘာမှမလုပ်နိုင်ကြဘူးမင်းဒီဒီနဲ့စော့အယောအစတိတ်ချလို့ကြားလာဥကောလီရဲ့ညုံချက်တွေကထက်မှန်ကြားလာပြန်ပါတယ်ကဲကဲကဲမပြစ်တဲ့ကောင်တင်တော့ กลิ่นกิจจิตรออกมาลงเนี่ยพอดีมาจ้วยซินซาวออกสิแหจ้าล่ะชะๆๆสิดาไปมัดท่าเลยเนาะติ๊ดๆจ๊ะๆเว้ยดีโลผิงลุงก็เลยปาไปตุ้ยไอ้ชีก็ไอ้หนูโก่ฉลั่นကြီးပါเลยนั่นไอ้ง่าไม่พิ่ผิดไอ้ง่าเตไอ้ง่าต้มเว้ยเตไอ้ง่าคุมมาตุ้ยไอ้ง่าก็ดีเบ่นิดเบ่ลีเนี่ยปูเซ็งဖြစ်နေပြီးแจန်แน่တစ်ချက်ကိုฉลั่นလိုက်တော့3.5ตက်ละပါเลยเกยๆๆตะไวนโลซ้าพี่เนาะซ้าพี่อํามานกันเนาะเล่ช่องจ๊ะแพ้ไปแหม่ အဘီတူလေလက်လာဘာဘာဖဲချဲတွေကိုဖျက်ပြီးကလဘန်ထိုးပြမှားတယ်ဒီနောက်မှတော့သူ့ဘာသာဖဲချိုးပြီးလက်ရင်းအိမ်ကနေစပြီးတော့ဝေးပြံမှိုင်းရှေ့ဒူရီယအိမ်ကဘွဲခင်းလေးမြင်လိုက်ရတဲ့လက်မဲကြီးနဲ့အမွေးထူထူနဲ့ဧရာမလက်မဲကြီးဖြစ်ပြီးဒူဝင်လက်ကြီးလိုပဲချက်ချင်းပြောက်သွားပြံမှားတယ်ရှင်နဲမှာဖျားတားမိပြီးတကောလုံးမှလည်းအပြောင်းဝင်တယ်လို့တက်ဆက်ဆက်တုံသွားပါတယ်ပဝင်းချင်းမှာတော့လူတွေဝိုင်းထားတယ်လို့ခန်းသားရပြီးနှောက်ကြောကလည်းမလုံရင်တော့ပါ အသက်ရှူသံလိုအတန်အတန်ထပ်ပေါ်လာခဲ့ပြီးတိတိုက်တဲ့အတန်လေးမဟုတ်ဒူဒီယောရဲ့အသက်ပြင်းပြင်းရှူလိုက်တဲ့အသံမျိုးပါစိတ်ကိုထိမိတော့ဝိုင်းမပြည့်စေဖို့အတွက်ဆက်သွားပြီးအလျောအစားလှုပ်ပါရင်စိုးစိုးကားလိုပဲလုံကြီးကြားထဲမှဖွဲ့ထားတဲ့ဖဲချန်းနဲ့တဝိုင်းလုံးကိုစားလိုက်ပြန်ပါလိမ့်ဒီလိုနဲ့ညာကတဖြည်းဖြည်းနှာချိုင်းလာခဲ့ပြီးဇီရက်ထဲမှာရှိတဲ့ထုတ်တန်းကအီယာမမလင်းဆွဲကြီးတကောင်ကအပြင်ဘက်ကိုပြောင်းဝဲလို့ပျောက်ကွယ်သွားပါရင်ဒီတစ်ခါမှာတော့အပီတူလေ ရှုံနေနေတဲ့ိမ်ပြေးလိုက်ပါဟဲ့လူမိုက်တကာတလေအရှုံးမီးပြီးတော့ဖဲရိုးကိုဆွဲထားကွာဒါမှလည်းဒီဒီရဲတွေကကျင်းနေမှာပြီးရင်ဒီကောင်းလေးကိုနိုင်တဲ့ဖဲကျွေးသယင်းကိုအမှတ်ကိုလိုချင်တယ်လို့ငွေပမာဏရောင်းဝိုင်းသိမ့်မှုမမိနဲ့တော့ကြားလာဥကော့လီရဲ့ဇကားတွေကဆွဲဆွဲတင်တင်ဝင်လာခဲ့ပါဖဲဝိုင်းစနေခဲ့တာနှစ်နာရီကျော်ခဲ့ပြီးဂျူလာခဲ့တဲ့ဗလာစားအုံးနဲ့ဖောင်းနေမှာတော့အိန်လင်းအိန်စီကရစရာအကျိုးတွေက စံမြေနာတော်တော်များများမှာနေရာယူလို့ပြေးနေနေခဲ့ပါပြီဖဲဝိုင်းကအချိန်တန်ကြာခဲ့ပြီးတပြေးပြေးနဲ့တကောင်ရန်ကိုရောက်လာခဲ့ပါတယ်ရောက်တဲ့ဇကောင်တွေပြောတယောက်တဲ့ဖဲဒီဝိနဲ့ထိုင်ကန်အော်ဆားလောက်ပြီးရင်တော့အကျွေးစင်းအဆောင်မှာရစရာတွေကိုထည့်သွင်းပြီးဗလာဆောင်မှာတော့နှင်းတွင်နဲ့ပြေးနေလို့နေခဲ့ပါ යි စုစုပေါင်းတရေတွေစီကရစရာကတင်းတရာကြော်သွားခဲ့ပါခေခေခေဝန်နေခုံမေနော် အခုသုံးဘဲကစားပြီးရင်ဝိုင်းသိမ့်မယ်ဟုတ်ပြီလားဖဲချည်ဒီကိုခါတိုင်းလိုပဲဝေးပြီးတယောက်တည်းစကားတွေပြောပြီးတော့အပွင့်ဒီကိုပြောခြင်းရပြောပြီးသုံးဘဲတီးတီးအနိုင်ယူလိုက်ပြန်ပါတယ်ဒီလိုနဲ့ပွဲသိမ်းသွားပြီးဇယက်ပေါ်မှာရှိတဲ့ဖျောင်းတွေကမင်းညုံနေလေတဟုန်းဟုန်းနဲ့မြည်လာခဲ့ပါ යි ဝိုင်းမီပတ်လည်မှာတော့ရှေခင်းနေရေခင်းနေအရေးမဲတွေကစတင်လှုပ်ရှားလာပါတယ်တောက်ခေါက်တန်းကြီးကိုကြားရပြီးဇယက်ထုတ်တန်းစီကထွက်ပေါ်လာခြင်းဖြစ်ပြီးမောကြီးလိုက်တော့အရှိကြီးတခုက ထုတ်တန်းပေါ်မှာစောင်းကြောင်ထိုင်နေပိုင်အေးဖဲဝိုင်းသိမိရင်တော့သတိဝရရနဲ့လွတ်မြောက်ဖို့ကြိုးစားအာပြီတူမင်းကဖဲလိမ်ရိုက်အနှံယူပြီးတော့အကျွေးဆင်းတွေတိမ်ပေါ်များစွာတင်းလာတော့ဒီကောင်လေးကကျင်းနဲ့မှမဟုတ်ဘူးကွာမင်းကိုနီးမျိုးစုံနဲ့ဖျက်ချောက်ကြမှာဒီတော့လွတ်အောင်ပြေးငါစီစဉ်ထားတဲ့အတိုင်းလို့အကျွေးဆင်းကြီးညာဘနနဲ့တွင်ကြေအောင်ဆက်ဆိုပြီးတော့အော်ကြလားဟဲ့ကောင်လေးမင်းတို့စီမှာငါအကျွေး350ဒီသုံးနဲ့တွင်ကြေအောင်ဆက်ရအောင် မင်းတို့ကြည်အောင်ဆက်ရအောင်။အော်ပေတူရဲ့အတန်းကတိတ်ဆိတ်မှုနဲ့ငြိမ်သက်နေတဲ့သင်္ချိုင်းမြေမှာကြေလောင်စွာထွက်သွားခဲ့ပါလေ။ဒီနောက်မှာတော့ဝိုင်းသိန်းဖဲထုတ်ကိုကြည်ကြည်ပေါအောင်ဆုပ်ပြီးဇေယျဘော်ကလှွာကနေခုန်ချပြီးပြေးပါရင်။တုတ်တန်ကြီးတစ်ခုလုံးကယုဒိယဘဲလိမ္မော်တန်းတိုက်လိုက်သလိုဒဲပြုတ်တဲ့အတန်းတွေ၊၄ပြင်းတိုက်ခတ်တဲ့အတန်းတွေနဲ့တဟီဟီတဟားဟာအသံတွေကအတန်းနှလုံးတစ်ခုလုံးဂျူကျုံလိုက်သလိုပဲကြောက်လန့်တုန်လှုပ်သွားစေလို့ အရှိမဲတွေအရှိဖြူတွေကအာဘေဒုထပြရနောက်ကိုတဟုံတို့ပြေးလိုက်လာကြပါရင်အာဘေဒုနောက်ကလိုက်လာရင်လွတ်အောင်ပြေးတင်းချိုင်းကိုပတ်ပြေးအပြင်းမထွက်နဲ့ညာကိုလှောတော့သူတို့ကမင်းကိုမိအောင်ဖမ်းလိမ့်မယ်မိရင်မင်းတော့သေးပြီနော်မင်းကသူတို့ကိုဖဲလိမ်ရိုက်တာဘူကွာအေးပြေးရင်လွှိုင်းနေနဲ့မင်းလက်ထဲကဖဲချက်တွေကိုတစ်ချက်ချင်းပြချက်ဟုတ်ပြီလားတစ်ချက်ချင်းပြချက်နော်ဥက္ကိုလ်ရဲ့စကားတွေကိုတတိယလာပြီး ဖဲချဲ့တွေကိုတစ်ချက်ချင်းချလို့ဂူရီမြီးပုံတွေကိုကျော်လာဖြက်ပြီးတူရိုးတွေကိုတော့ခလုတ်တိုက်မိခဲ့မှိုင်ပြေးရင်လွှိုင်းနေစိုးဝါနန်စော်လာတဲ့အပေါက်နဲ့တွေကအောင်ဆက်ဆက်အနက်တွေကနှာခေါင်းထဲကိုအလုံးရွိနဲ့ဝင်လာပြီးကြက်ဒီကုန်းရွာကဖဲသမားတရေတွေညောင်ချတောက်ကတစီဖဲသမားတွေလေသူ့ရဲ့နောက်ကိုဒေါသတကြီးနဲ့လိုက်လာကြပါတယ်သူကတော့ဖဲချဲ့တွေကိုတစ်ချက်ချင်းချလို့တင်ချိုင်းမြီကိုပတ်ပြီးတော့ပြေးနေပါတယ်တင်ချိုင်းတွေက ng တ်တွေကြီးကန်းတွေကလေ မဲကြပဲနဲ့တာအာမီလိုတွေ့ယူတွေ့ရန်ပြန်တန်းကြပါလေပြည်သည်မြဖဲချက်တွေကယုဒိယပျောက်သွားပြီးပြည်လွှာရင်လက်တွေကဖဲချက်တွေကိုជីလိုက်တော့ငါးချက်လောက်ပဲကျန်တော့ပါရင်ခြင်းချက်တောင်တွန်းတော့မှဖြစ်ပြီးထိတ်ကနဲဝမ်းသာသွားပါတယ်ယုဒိယပဲအရာဝတ်ကြီးတစ်ခုကသူ့ရဲ့ခေါင်းမောင်းကအတန်မီကဖြတ်သွားပြီးခေါင်းငုံပြီးတော့ရှောင်းလိုက်ပါတယ်ជីလိုက်တော့ဒူကောင်ယိုကြီးကအရှိဘဲကပြစ်လိုက်တာပါဒီနောက်မှတော့ပေါင်ယိုကြီးတစ်ချောင်းကဖုံးကနေကျလာပြီး ခုန်ပြီးတော့ရှောင်းလိုက်ပြန်ပါလေဒီနောက်မှတော့လူကောင်းခွန်ကြီးတလုံးကလည်းတခါကြက်လာပြန်ပါလေအဲဒီနောက်မှတော့အရှိတ်ဆီကအတန်းနဲ့မျက်နှချင်းဆိုင်စီကညံတန်ပေးပြီးတော့အော်ဟစ်တဲ့အတန်းတွေကြားရပြန်ပါလေကြည်လိုက်တော့လူတဲစုကသူဖြူရှိရှိအရာဝတ်ထုပ်ကြီးတစ်ခုကိုတွန်းလဲပေါ်တင်ပြီးတော့မျက်နှချင်းဆိုင်ကနေတွန်းလာပါလေတွန်းလဲပေါ်မှာတော့ဒူသေးခေါင်းတလားကြီးနဲ့သက်ကုပ်ပြူတွေကတားပြီးအခောင်းမှာတော့နာမည်ထိုးထားပါတယ်အာပေတူ23ရက်ကောင်းမှုလို့ရေးထားပါလေ သူရဲ့နာမည်ရေးထိုးထားတဲ့ခေါင်းလားကြီးကိုမြင်လိုက်ရတော့တကောလုံးမှရှိတဲ့တွေးလေပတ်မှုတွေကကျယ်ဆိုင်သွားသလိုဖြစ်သွားပြီးဖျားတားလိုက်တဲ့အတန်ကနေချောင်းထဲမှာတစ်ဆုပ်နေပိုင်ဒီလန်ကတော့တုတ်တံကနေရွာကိုထွက်ရလန်းဖြစ်ပြီးလမ်းပေါ်မှာပြေးဆုပ်ပြီးတော့ခေါင်းလားကြီးကိုလှဲပေါ်တင်တော့လူတစုကသူ့စီကိုဝိုင်းပြီးတွန်းလာနေပိုင်ဒါနဲ့သူလည်းရုတ်တရက်သတိဝင်လာပြီးပြေးပြီးတော့ဖဲချက်တွေကိုတစ်ချက်ချင်းပြချပြပြန်ပါတယ်ဖဲချက်တွေကတော့ မီဘော်ရောက်တာနဲ့ရုပ်ရည်ရဲ့ပြောက်ပြောက်သွားပါတယ်။ဒီလိုနဲ့လက်ထဲမှာကိန်းထားတဲ့ဖဲချပ်နှစ်ချက်ကတစ်ချက်ကိုပစ်လိုက်ပြီးဖဲချပ်တစ်ချက်ပဲຈမ်းပြီးတော့ပြေးရင်လွှင်ငုံကြည့်လိုက်တော့အနေရောင်ဖဲချပ် Diamond 7ပါ။မင်းနောက်ဆုံးဖဲချပ်တွေချထားလိုက်တာတစ်ချက်ပဲချန်ထားရမယ်။ဘာဖဲပဲချန်ချန်အဲ့ဒီဖဲကအဓိကမင်းရဲ့အသက်ပဲဖဲမောင်ပဲကွာ။အေး၊ဒုအောင်သာပြေးပြီးတော့နှီးမျိုးစုံနဲ့ရှောင်မီပြေးပြီးတော့ရွာလေးကိုလွှအောင်ပြေး သူရဲ့လက်ထဲမှာတော့တိတိဝင်ဖင်းမော်ဒိုင်မွန်7ရခဲ့ပါရင်ရှင်ထဲမှာအင်အားတွေကတစင်းစီတုံးဝင်လာသလိုခံစားရပြီးအောင်မြင်တော့မှာပါအရှိမင်းတွေကလည်းကျူလျားကလိုက်လာကြပြီးတော့ညာတန်ပြေးလို့နေခဲ့ပြန်ပါလေအာဘီတူလည်းအနည်းဆုံးဖြစ်လန်းဖြစ်တဲ့အုတ်ဂူကြီးခြေလုံးပေါကိုလွှားကနေခုံကျော်လိုက်ပြီးပြုတ်သွားပါတယ်ရုဒိယရဲ့မှတ်တိုင်တစ်ခုကိုဖြတ်ကျော်ပြီးကလောက်တိုက်လဲမလို့ထထိုးချသွားခဲ့ပါတယ်ကျုပ်ချီပဲကိုကိုမဲလို့ မနာရန်ဆက်ပြေးလိုက်ပြီးနေတင်ချင်းကြီးတွေကဖဲတက်ချက်ကြိုင်ပြီးဂျွာလေးကိုဝင်းမိရင်ကျုပ်ပြေးတော့အောင်မြင်ပြီသားမှတ်ပြီးတော့အဲ့ဒါဖဲမော်ပဲကွဥက္ကိုလ်လီရဲ့စကားတွေကြောင့်စစ်သေးပေါက်တစ်ခောင်းရဲ့ပြေးနှုံးလို့ပြေးပြီးနောက်ကိုလဲမကြည့်ပဲနေရင်ရောင်းမှာပဲဂျင်းနေချန်ကိုင်းရင်လေကွဲပစီပါအဲ့ဒီလိုနဲ့ဒေးမြောင်ကြီးရောက်မှတော့ဖဲမော်အောင်တဲ့လူထုလူဆန်အဘေတူးလူတယောက်ပေါ်လာခဲ့ပါတယ်သူကဖဲမော်အစွမ်းရဲ့တတိရစ်ဖြစ်တဲ့ တုံ့ကျင်တဲ့ဖဲကိုခေါ်တဲ့တက်လာတဲ့ဖဲကြောင့်ရော်ဒီမာတော့မကစားပဲရော်မားမှာမကစားပဲတရုတ်တတိကလာတတိတွေကျဆားတဲ့ရန်ကုန်မန္တလေးမြို့ကြီးတွေပေါ်ကိုနောက်လိုက်နောက်ပါချွေရန်သင်းမင်းအနေနဲ့တက်ပြီးတော့အမြဲတမ်းနိုင်ခဲ့ပါ යි ရော်မာလည်းလေအီကောင်များစွာပိုင်ဆိုင်သွားခဲ့ပြီးကျောင်းစီရက်တွေဆောက်လို့လှူဒါန်းခဲ့ပါတယ်စာသင်ကျောင်းဆောက်ပေးပြီးကျေးလက်ဆေးပိကံလည်းလှူဒါန်းဆောက်လုပ်ခဲ့ပါတယ်မိဘမဲ့ကလေးတွေကိုလည်းရှင်ပြုပေးပါတယ်ဒီလိုနဲ့ထမဝတ်တက်တန်းတုံ့နေပြည့်တဲ့အခါမှာတော့ လုံးဝမစွမ်းတော့ပဲသာမန်ဖဲတစ်ချေဖြစ်သွားခဲ့ပါ යි ဒီခါမှာတော့အပီတူလဲတူမူလဖဲမော်စီရင်ခဲ့တဲ့ဇယော့ OGC ကိုဖဲမော် Diamond 7ဘန်းကိုတားထားလိုက်တဲ့ခါမှာတော့တူပြစ်ချစီရင်ခဲ့တဲ့ဖဲချက်အလုံးကဇယော့ပေါ်မှာထက်လျက်သာပဲပြန်ပြီးတော့တွေးရပါ යි ဒီနောက်မှာတော့မကြွမလွတ်ဖဲသမားတသိတွေကိုတည့်ရောက်ချင်းအမျှဝေလို့ကုဒေကောင်းမှုပြုတ်ခဲ့ပြီးဖဲရိုက်ချင်းဒူးစရိုက်ကိုပါဆုံလုခဲ့ပါ යි တူနေထိုင်ရာနေရင်ခောင်းရင်တနေရာမှာတော့ မိဘတွေရဲ့ debt ဘုံနဲ့ရှင်ရွေးလို့ဥက္ကိုလ်လေးရဲ့ debt ဘုံကိုလည်းတရိုတရီချိန်ဆရထားခဲ့ပါရင်โอเคပါဗျာဒီနေ့မှာပြည်သက်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရေးသူမင်းဖုန်းတင်နေသူရှင်းတာထားတဲ့တေမတူးနေမတူးအာပေတူးဆိုတဲ့ဇလန်းကိုနားဆင်ကြရတာပါဆက်လက်ပြီးတော့လည်းခုလိုမျိုးစိတ်ဝင်စားပွဲရာဇလန်းလေးကိုတင်ဆက်ပေးမှဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာဆောင့်မျှော်နားဆင်အပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ်희ကျမခြင်းနဲ့ပြည့်စုံပြီးတော့စီပါလက်လာပါများဒီရေလာတိုးတဲကြပါစေဗျာ